အားလုံးပဲမင်္ဂလာပါခင်ဗျာ Horror Themes မြန်မာ Channel ကနေပြီးတော့ပရိသတ်များအားလုံးကိုကြိုဆိုလိုက်ပါတယ်ကျွန်တော်ရဲ့ Channel ကနေပြီးတော့တရေပေတာနဲ့တဲထိတ်ရင်ဖို့လျှို့ဝှက်စမ်းကြဲအတန်ထွက်ဇာတ်လမ်းကောင်းများပုံမှန်တင်ဆက်ပေးလျက်ရှိပါတယ်ကျွန်တော်ရဲ့ Channel လေးကို Subscribe နှိပ်ပြီးတော့အားပေးခဲ့ကြပါအောင်နော်ဒီနေ့မှာတော့စာရေးဆရာကျော်ကျော်ဘာသာပြန်ရေးသားခဲ့တဲ့ကြံမိကြံရစာအုပ်ထဲကအဖော်ဆိုတဲ့စုံတော့ဝတ္ထုဇာတ်လမ်းလေးကိုအစအဆုံးတင်ဆက်ပေးသွားမှာဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ဇလန်းလေးကိုစတင်လိုက်ရအောင်နော်ကြောချမ်းစရာကောင်းတဲ့ထူးထူးဆန်းဆန်းဇလန်းလေးများပြောပြစရာမရှိဘူးလားရှင်မစ်ဟယ်လီယာကဒေါက်တာလွိုက်ကိုမေးလိုက်ပါတယ်ပြီးတော့သူမကဒေါက်တာလွိုက်ကိုပြုံးပြနေပါတယ်ဇက်ပွဲလာပြိသက်ကိုညစဉ်ဖမ်းဆနိုင်တဲ့အပြုံးမျိုးဖြစ်ပါတယ်ပြုံးနေတဲ့မျက်လုံးတွေကလည်းယခုအခါမိခိုးရောင်စပင်များနဲ့အသက်ကြီးကြီးဆရာဝန်လူပြိုကြီးကိုပူဇော်တယ်လို့ကြည့်လို့နေပါတယ်ဒေါက်တာလွိုက်ဟာလွန်ခဲ့တဲ့9နှစ်အတွင်းကစိန့်မယ်ရီမိတ်ကျေးရွာမှာဆေးကန်းဖွင့်ပြီးတာမန်ယောဂါတွေကိုကုသပေးနေသူဖြစ်ပါတယ်။ဒေါက်တာလွိုက်ကအမှတ်တမဲ့ဖြင့်သူ့ရဲ့ဝေ့စ်ကုတ်ကိုဆွဲဆန့်လိုက်ပြီးသူ့အုံနောက်ကိုအပြေးအလွှာအလုပ်လုပ်ပြီးစဉ်းစားနေပါတယ်။သူ့ကိုအာကိုတကြီးပူဇော်နေတဲ့မိမချော်လေးကိုစိတ်ပြတ်သွားစီလိုဟန်တော့သူ့မှာမရှိပါဘူး။ဒီနောက်မစ်ဟယ်လီယာကကျမစိတ်ထဲမှာတမျိုးကြီးဖြစ်နေတယ်။ဒီညနေမှာရာဇဝတ်မှုတစ်ခုခုအကြောင်းမင်းကြားချင်တယ်လို့ဖြစ်နေတယ်။သူတို့ပြောပါတယ်သူမရဲ့စကားကိုအင်ရှင်ဖြစ်သူကာနေပင်ထရီကကောင်းနေပြို့ဆိုပြီးအားပေးလိုက်ပါတယ်ပြီးတော့သူ့ရဲ့ဇနီးဘက်ကိုလှည့်ပြီးဘဲနဲ့လဲဒေါ်လီဒီလိုလှမ်းပြီးတော့ထင်မြင်ချက်ကိုတောင်းပါတယ်သူ့ရဲ့ဇနီးဒေါ်လီဟာတခုခုအတွေးလွန်နေရကနေပြီးတော့ပြန်ဖြေပါတယ်ဟုတ်တာပေါ့ရှင်သိတ်ကောင်းတာပေါ့ကျမလည်းအမြဲတမ်းအဲ့လိုထင်တာပဲတကယ်လားတငယ်ချင်းအဖွားကြီးမစ္စစ်ဂျိမ်းမတ်ဘဲကမျက်လုံးမှိတ်တုံမှိတ်တုံနဲ့ပြန်မေးပါတယ်ဒီတော့ဒေါက်တာလွိုက်ကစိန့်မယ်ရီမိတ်မှာတော့ထူးထူးဆန်းဆန်းဇလန်းရဲ့လို့မရှိတတ်ဘူးလေရာဇဝတ်မှုမျိုးဆိုပုံနေတာပေါ့မင်းသိပါတယ်မစ်ဟယ်လီယာရဲ့ဒီနောက်မှာစကော့တလန်ရဲ့စုံထောက်ဌာနချုပ်ကအငိမ့်စားညွှန်ကြားရေးမှူးဖြစ်တဲ့ဆာဟင်ရီကလစ်ထရင်းကအဲ့လိုဆိုရင်တော့ကျွန်တော်အံ့ဩမိမှာပဲဗျထိုကဲ့သို့ဒေါက်တာလွိုက်ကိုလှမ်းပြောပါတယ်ပြီးတော့သူကမစ္စစ်မာဘယ်ဘက်ကိုလှည့်ပြီးဟောဒီကျွန်တော်မိတ်ဆွေရာစိန့်မယ်ရီမိတ်ဟာမကောင်းမှုဒုစရိုက်အလုပ်တွေအလွဲတကူဖြစ်နိုင်တယ်ဆိုတဲ့နေရာဖြစ်တယ်လို့ဆိုပါလားဒီတော့မစ္စစ်မာဘယ်ကလည်းအိုးဆာဟင်နရီကလည်းမဟုတ်ပါဘူးရှင်ထို့သူကန့်ကွက်လိုက်ပါတယ်မျက်နှာမှာတွေးအောင်လွှမ်းပြီးတော့မစ္စစ်မာဘယ်ကဆက်ပြောပါတယ်ကျမဘယ်တော့မှအဲ့လိုမပြောဘူးပါဘူးကျမပြောပြောနေတာကလူတဘာဝဆိုတာဒီရွာမှာလည်းတခြားဘယ်နေရာနဲ့မဆိုအတူတူပဲမထူးဘူးလို့ပြောတာပါစီစီဆက်ဆက်ကြည့်နိုင်တဲ့အခွင့်အရေးရှိဖို့ပဲလိုတာပေါ့ဒါပေမဲ့ဒေါက်တာကအဲ့ဒီရွာမှာအမြဲတမ်းနေခဲ့တာမှမဟုတ်ပဲကဘာအနှံ့လျှောက်သွားနေခဲ့ရတာမဟုတ်လားတခုခုဖြစ်လေဖြစ်တာရှိတဲ့နေရာမျိုးတွေပေါ့ဒါတော့မှန်ပါတယ်ဒေါက်တာလိုက်ကပြောရမယ့်အကြောင်းအရာကိုစဉ်းစားနေရင်းနဲ့မစ္စစ်မာဘယ်ကိုပြန်ဖြေပါတယ်အာဟုတ်ပြီဟုတ်ပြီရပြီဒီနောက်မှာဒေါက်တာလိုက်ကစိတ်တသက်သာရပြီးထိုင်ကုန်မှာကြောမြီ၍ထိုင်လိုက်ပါတယ်။အခုဆိုရင်အတော်လေးတောင်ကြာသွားပါပြီ။ကျွန်တော်မေးတဲ့လောက်တောင်ဖြစ်နေပြီလေ။ဒါပေမဲ့အဲ့ဒီဖြစ်ခဲ့တဲ့ကိစ္စအတော်ထူးတယ်။တကယ်ကိုထူးခြားတယ်။နောက်ဆုံးမှတဲလွန်လာရဖို့ဖြစ်လာတဲ့တိုက်ဆိုင်မှုကလည်းထူးတာပဲကို။ဒီအခါမှာမစ်ဟယ်လီယာကထိုင်ကုန်ကိုသူ့ဘက်ကိုနင်းငယ်တိုးရွှေ့လိုက်ပါတယ်။နှာခမ်းကိုနင်းငယ်ဆေးဆုပ်လိုက်ပြီးတော့မျောလင့်တကြီးနဲ့ဒေါက်တာလိုက်ပြောမှကိုစောင့်စားနေပါတယ်။အခြားသူများကလည်းဒေါက်တာလွိုက်ဘက်ကိုလှည့်ပြီးတော့စိတ်ဝင်စားတဲ့မျက်နှာများနဲ့ကြည့်လို့နားဆိုင်နေပါတယ်။ကနေရီကျွန်းနေဦးခင်ဗျားတို့သိကြမလားမစုံနိုင်ဘူးနော်။ဒေါက်တာလွိုက်ကစပြီးပြောပါတယ်။တိတ်လှတဲ့ကျွန်းနေပေါ့နော်။မစ်ဟယ်လီယာကထိုးသို့ဝင်ပြောပါတယ်။တောင်အာဖရိကသွားတော့ငါကျွန်တော်ဝင်ခဲ့ပူသေးတယ်။တာနာရစ်တောင်ထွက်ဟာဝင်ငန်းကြီးနေအောင်နောက်ခံနေဆိုတယ်လှတာကိုဗျာ။အခုကြောက်ပြောပြမယ့်အဖြစ်ပြက်ကတာနာရစ်မှာဖြစ်ပြက်ခဲ့တာတော့မဟုတ်ဘူး။Green Grady ကျွန်းမှာဖြစ်ခဲ့တာဗျနှစ်ပေါင်းကိုမနှဲကြခဲ့ပါဘီအဲ့ဒီချိန်ကကျမကြီးအခြေအနေဆိုးလာလို့အင်္ဂလန်မှာဆေးကန်းဖွင့်တာကိုရပ်ပြီးတော့ကျုပ်လည်းနိုင်ငံခြားထွက်ပြီးအနားယူဖို့ဖြစ်လာတာကို Green Canary ကျွန်းရဲ့မြို့ကြီးဖြစ်တဲ့ Las Palmas ကိုရောက်သွားတယ်ဆိုပါစို့အဲ့ဒီမှာနေရတာအတော်ကောင်းပါတယ်ဗျရာသီဥတုကပြပြဖြူဖြူနဲ့နေအောင်လဲရတယ်ပြီးတော့ပင်လယ်လှိုင်းစီးဖို့လည်းအကောင်းဆုံးနေရာဗျကျွန်တော်ကလည်းလှိုင်းစီးခြင်းနဲ့ဝါသနာအတော်ကြီးတယ်လေပင်လယ်စိတ်ကံဟာအတော်ဆွဲဆောင်မှုရှိတာပဲကျွန်တော်မနေ့တိုင်းပင်လယ်ကန်းဆက်ကတောင်းမြင်မှာလမ်းလျှောက်တယ်အ
အမျိုးသမီးတွေကအုတ်ထုပ်ဆိုင်ကိုစိတ်ဝင်စားတာထက်ကိုကျွန်တော်တောင်ပြင်ကိုစိတ်ဝင်စားတာပိုပါလိမ့်မယ်ဗျာ။ကဘာနဲ့တင်မော်တွေကလာစပါမမှာလာပြီးစိုက်ကတ်ကြတော့တစ်ခါတည်းရန်လဲနိုင်ပိုင်းလောက်နားကြတာရှိတယ်။တချို့ကတော့လည်းတရက်နှစ်ရက်လောက်နားကြတာပေါ့လေ။အဲ့ဒီမှာမက်ထရိုပို့လို့နာမည်ပေးထားတဲ့ဟိုတယ်အကြီးကြီးတစ်ခုရှိတယ်။နိုင်ငံမျိုးစုံကလူမျိုးစုံတဲခုတဲ့နေရာပေါ့။တာနာရက်ကိုသွားကြမဲ့လူတွေတောင်အဲ့ဒီမှာနှစ်ရက်သုံးရက်ဝင်နားတက်ကြသေးတာကိုဗျ။ကျွန်တော်အခုပြောပြမယ့်ဆက်လမ်းကလည်းမက်ထရိုပို့ဟိုတယ်ကနေစတာပဲ January လကျတာပြီတညမှာပေါ့လေအကစင်ပေါ်မှာကပွဲလေးရလဲရှိနေတယ်ကျွန်တော်နဲ့မိတ်ဆွေတယောက်ကတော့စပွဲလေးတစ်လုံးနဲ့ထိုင်ပြီးကပွဲကိုကြည့်နေတာပေါ့လူတွေကတော့အင်္ဂလိပ်တွေတင်မဟုတ်ဘူးအမျိုးစုံပဲကတဲ့သူတွေထဲမှာတော့ Spain တွေကများတယ်ဗျ Orchestra T1 ကလည်းတန်ဂိုတီးလုံးကိုစလဲစရော Spain တွေ6တွဲလောက်တက်ပြီးကကြတယ်လေအကလည်းကောင်းကြပါပြီတယ်ကျွန်တော်တို့ထိုင်ကြည့်ရင်လည်းလက်ခုပ်တီးကြရတယ်အဲ့ဒီထဲမှာအမျိုးသမီးတယောက်ကတော့တကယ်ကိုချီးကျူးရလောက်အောင်ကိုတော့ပါတယ်ဗျာအရက်ကမြင့်မြင့်ခန္ဓာကိုယ်အချိုးဆက်ကြကြနဲ့ရုပ်ကလည်းတော်တော်ချောတယ်သူ့ပုံကမရင်ပါသေးတဲ့ကြက်တိရိုင်းမလေးလိုတော်တော်လက်လက်လှုပ်ရှားနေတာကိုအဲ့လိုပုံစံအမျိုးသမီးတွေဟာဘေးအန္တရာယ်ကြာရောက်တတ်တာမျိုးပဲလို့ကျွန်တော်စိတ်ထဲဖြစ်မိတယ်ကျွန်တော်မိတ်ဆွေကိုပြောပြတော့သူလည်းသဘောတူပါတယ်သူကတော့ပြောသေးတယ်ဗျဒီလိုအမျိုးသမီးမျိုးဟာဇလန်းတစ်ခုခုဖန်တီးတတ်တယ်တဲ့သူတို့ဘဝဟာအေးအေးချမ်းချမ်းနဲ့ပြီးမသွားတတ်ဘူးတယ်လေကျွန်တော်ကလည်းအလှပဆိုတာအန္တရာယ်ကိုဖိတ်ခေါ်တတ်တာကိုလို့ပြောပါတယ်။ဒီတော့ကျွန်တော်တငယ်ချင်းကအလှပတွေမဟုတ်ဘူးတဲ့အခြားဟာရှိသေးတယ်တဲ့ဗျ။ဆက်ပြောတယ်လေကျွန်တော်။ခင်ဗျားကြည့်ဗျာတဲ့။အဲ့ဒီအမျိုးသမီးစီကိုအဖြစ်ပြက်မျိုးစုံရောက်လာလိမ့်မယ်။ခုနကပြောသလိုပဲသူ့ဘဝဟာအေးအေးချမ်းချမ်းနဲ့ပြီးသွားမှာမဟုတ်ဘူးတဲ့။ထူးထူးခြားခြားနဲ့စိတ်လှုပ်ရှားစရာတွေသူ့ဘေးမှာပြည့်နေလိမ့်မယ်။သူ့ကိုကြည့်လိုက်ရုံနဲ့အဲ့ဒါတွေကိုသိနိုင်တယ်ဗျာလို့ကျွန်တော်တငယ်ချင်းကပြောတယ်။ပြီးတော့ကျွန်တော်တငယ်ချင်းကဘာဆက်ပြောလဲဆိုတော့ဟောဟူကအမျိုးသမီးနှစ်ယောက်ကိုကြည်စမ်းများသူတို့ဘဝမှာဘာမှထူးထူးခြားခြားကြုံရရမှာမဟုတ်ဘူးလုံလုံချုံချုံနဲ့အေးအေးဆေးဆေးဘဝမျိုးပိုင်ကြရတဲ့သူတွေပေါ့ဒီလိုပြောတော့သူပြောတဲ့သူတွေကိုကျွန်တော်လှမ်းကြည့်လိုက်တယ်အဲ့ဒီညနေရမှာဟော်လန်သင်္ဘောတစည်းနဲ့ရောက်လာတဲ့ခရီးသည်တွေတည်းရပါပဲသူတို့ကိုကြည့်လိုက်တော့ကျွန်တော်မိတ်ဆွေဆူလို့ချင်တာကိုနားလည်လိုက်တယ်လေအင်္ဂလိပ်အမျိုးသမီးနှစ်ယောက်ပါပဲနိုင်ငံခြားမှာတွေ့ရတဲ့အင်္ဂလိပ်အမျိုးသမီးတွေထဲမှာတော်တော်တည်သက်ကြရတဲ့သူတွေပေါ့အသက်တည်းကတော့40ဝန်းကျင်နေပဲတယောက်ကတော့ကြည်ကောင်းပြီးနည်းနည်းလေးပြည့်ပြည့်ပြည့်ရှိတယ်။နောက်တယောက်ကတော့အသားညိုတယ်။သူကလည်းနည်းနည်းလေးပိန်နေပြောရမယ်။သူတို့ကအတော်စီးစနစ်ကြကြနဲ့အေးအေးဆေးဆေးနေခဲ့ကြပုံပဲဗျ။အဖို့တရားလည်းခက်မဆန်ပဲခက်ရိုးရိုးနဲ့တည်တည်တတ်တတ်ရှိတယ်။မိကလည်းမလိမ့်ထားဘူး။ဂုံတရေရှိတဲ့အင်္ဂလိပ်မျိုးသမီးတွေရဲ့မွေးရပါဂုံတိတ်ခါနဲ့တိတိကျကျနေတတ်ကြသူတွေပေါ့။ဒီတော့သူတို့နဲ့ပတ်သက်လို့ဘာမှထူးထူးခြားခြားအာရုံစိုက်ဆရာမရှိပါဘူး။အခြားအင်္ဂလိပ်မျိုးသမီးအများစုတွေလိုပါပဲ။အဲလန်းညွန်စာအုပ်နဲ့သူတို့ကြည့်ချင်တာတွေရှောက်ကြည့်ကြမယ်။အင်္ဂလိပ်စာကြည့်တိုက်တဲ့အင်္ဂလိပ်ဖျားเจ้าတွေကိုတွားမယ်။မှတ်စုမှတ်တမ်းလည်းရေးချင်ရေးကြလိမ့်မယ်။ကျွန်တော်မိတ်ဆွေပြောသလိုပဲပေါ့။သူတို့နှစ်ယောက်ဟာကဘာတစ်ဝက်လောက်ခရီးထွက်တဲ့တိုင်အောင်စိတ်လှုပ်ရှားစရာအဖြစ်ပြက်တွေကိုဘာမှသူတို့တွေ့ကြုံရမယ့်ပုံမပေါ်ဘူး။ဒီတော့ကျွန်တော်လည်းအကစင်ပေါ်ကိုပြန်ကြည့်လိုက်တယ်။ခုနကစပိန်အမျိုးသမီးကမိငွေထွက်တယ်လို့ထင်ရတဲ့မျက်လုံးတွေကိုတစ်ဝက်ပဲဖွင့်ပြီးကနေတော့မယ်ဗျ။ကျွန်တော်လည်းပြုံးလိုက်မိတာပေါ့။ဒါပေမဲ့နောက်ပိုင်းသိရတော့ကျွန်တော်မိတ်ဆွေနဲ့ကျွန်တော်တို့နှစ်ယောက်လုံးဟာအတွေ့အကြုံလွဲခဲ့တယ်လေ။အဲ့ဒီစပိန်သူချောချောလေးကစိတ်လှုပ်ရှားစရာဆိုလို့ဘာတစ်ခုမှသူ့ဘဝမှာမဖြစ်ခဲ့ဘူးဗျ။တင်မောကုမ္ပဏီတစ်ခုကစည်ရေးတယောက်နဲ့သူအိမ်အောင်ကြတယ်။နောက်မထင်မဲ့ပဲသူ့ကိုပြန်တွေ့တဲ့အခါတော့သူကကလေး9ယောက်နဲ့လူကလည်းဖတီးကြီးဖြစ်လို့ပေါ့။အဲအခုကျွန်တော်ပြောမယ့်ဇက်လန်ကအင်္ဂလိပ်အမျိုးသမီးနှစ်ယောက်ရဲ့ဇက်လန်ဗျ။ခုနကဘဝမှာဘာမှထူးထူးခြားခြားမဖြစ်တော့ဘူးလို့ထင်ရတဲ့ခက်ရိုးရိုးခက်အေးအေးပုံမှန်အင်္ဂလိပ်အမျိုးသမီးနှစ်ယောက်ပေါ့ဗျာဒေါက်တာလိုက်ကတည်းကပြောတော့မစ္စဟယ်လီယာကဟင်သူတို့တခုခုဖြစ်လို့လားရှင်ထို့သူတအံ့တော်မေးလိုက်ပါတယ်ဖြစ်တယ်ဗျနောက်တနေ့မှပဲပေါ့အဲ့ဒီညညကပဲကျွန်တော်လည်းအပြင်ထွက်ခန်းကြီးဟိုတယ်အစင်းစာအုပ်ကိုအမှတ်မထင်ကြည့်လိုက်တော့အဲ့ဒီအင်္ဂလိပ်အမျိုးသမီးနှစ်ယောက်ရဲ့နာမည်တွေကိုသိရတယ်မစ္စဘာတန်နဲ့မစ္စအေမီတဲ့ကောင်တန်ဝီယာနေတဲ့ကလစ်တက်ဘတ်ဒော့မှာနေကြတာဒီနာမည်တွေကကျွန်တော်ဘယ်တော့ထွက်ကြရမလဲဘယ်လိုအဖြစ်ဆိုးတွေကြုံရရမလဲဆိုတာအဲ့ဒီတော့ကဘယ်တွေးမိပါမလဲနောက်တနေ့ပဲမိတ်ဆွေတချို့နဲ့အတူကျွန်တော်လည်းပျော်ဝဲစားထွက်ဖို့ဆိုပြီးစီစဉ်တယ်နေ့လယ်စာတွေထုတ်ပြီးယူခဲ့ကြတယ်လေ Last Nevet ဆိုတဲ့ကမ်းခြေကိုကားနဲ့ထွက်ခဲ့ကြတာပေါ့ထွက်လာတဲ့အချိန်ကနောက်ကျနေတော့ကမ်းခြေမရောက်ခင်လမ်းမှာပဲနေ့လယ်စာစားကြတယ်တစ်ဖက်ကြီးတောက်ချိန်မတိုင်ခင်တော့ကမ်းခြေကိုသွားပြီးရေချိုးကြဖို့ပေါ့ဗျာဒီလိုနဲ့ကမ်းခြေနားလေးရောက်တော့အထိတ်တလန့်စူးစူးညံ့ညံ့အော်တန်ကြီးကြားရတယ်ဗျာရွာငယ်လေးတွေကရှိရှိသမျှလူတွေကလည်းကမ်းခြေတောင်ပြင်ပေါ်ကိုရောက်နေကြပုံပဲကျွန်တော်တို့လည်းမြင်ရောလူတွေပြေးလာပြီးတယောက်တစ်ပေါက်ပြောပြနေကြတာပေါ့
ကျွန်တော်တို့ကစပိန်ဘာသာစကားကိုရေးရေးလေးလေးတက်ကြတာမဟုတ်တော့တော်တော်လေးညီမပဲသူတို့ပြောတာကိုနားလည်တော့တယ်အင်္ဂလိပ်အမျိုးသမီးနှစ်ယောက်နားမလည်ပါမလည်နဲ့ရေးလာကူးကြတဲ့လေတယောက်ကအတော်ဝေးဝေးထိကူးသွားပြီးလက်ပန်းကျတယ်တဲ့ကျန်တဲ့တယောက်ကသူ့စီကူးသွားပြီးတော့ကမ်းကိုပြန်ခေါ်ဖို့ကြိုးစားတာပေါ့ဒါပေမဲ့သူလည်းအားကုန်ပြီးနေတော့မဲ့ဆဲဆဲဖြစ်နေတော့မှလူတယောက်ကလှေနဲ့သူ့စီလှော်သွားပြီးကဲတယ်တဲ့ဒုတိယအမျိုးသမီးကိုတော့ကဲနိုင်ခဲ့တယ်ပထမအမျိုးသမီးကတော့သတိလစ်နေတယ်တဲ့သူတို့ပြောတာကိုနားလည်လိုက်တာနဲ့ချက်ချင်းပဲကျွန်တော်လည်းလူတွေကြားထဲကိုတိုးထွက်တာပေါ့ပြီးတော့တောင်မြင်ကိုပြေးသွားလိုက်တယ်အမျိုးသမီးနှစ်ယောက်ကိုပထမတော့ကြုံမမှတ်မိဘူးဗျရေကူးဝတ်စုံအနက်နဲ့အစိမ်းရောင်ရောဘာအုပ်ထုပ်ဆောင်လာတဲ့ကုလုံးပြပြအမျိုးသမီးကကျွန်တော်မော့ကြည့်သေးတယ်ဒါပေမဲ့ကျွန်တော်လုံးဝမမှတ်မိဘူးသူကကျွန်တော်တို့ရောက်မသွားခင်မှာသူ့မိတ်ဆွေနှစ်ပါးမှဒူးထောက်ပြီးတော့အခုအသက်ရှူနေတဲ့အသက်ငယ်ဖို့ကြိုးစားနေတယ်ကျွန်တော်ကဆရာမတစ်ယောက်ပါလို့သူ့ကိုပြောလိုက်တော့သူလည်းစိတ်သက်သာရွတ်သွားပုံပေါ်တယ်ကျွန်တော်ပြောတဲ့အတိုင်းအနည်းဆုံးတဲကိုသွားပြီးကိုကူ၆အောင်တိုက်တယ်ပြီးတော့အဝတ်တွေပို့ဖို့ထွက်သွားတယ်လေကျွန်တော်တို့အဖွဲ့ထဲမှာပါတဲ့အမျိုးသမီးတယောက်ကလည်းသူနဲ့လိုက်သွားပြီးတယ်ရင်းနေတဲ့အမျိုးသမီးကိုကျွန်တော်တက်ဆွဲတဲ့လောက်တော့ပြုစုပေမဲ့အကျိုးမထူးလာဘူးအသက်ကလေးငွေငွေရှိသေးပေမဲ့လည်းနောက်ဆုံးတော့ကျွန်တော်လက်လျှော့လိုက်ရတာပဲပြီးတော့ခုနကအမျိုးသမီးရှိတဲ့တန်ခါတဲလေးလေးကိုကျွန်တော်လိုက်သွားတယ်သတင်းစိုးကိုပြောပြလိုက်ရတော့တာပေါ့မသေးပဲကြံခဲ့တဲ့အမျိုးသမီးကတော့အဝတ်တွေပို့ပြီးနေပါပြီဒီတော့မှကျွန်တော်လည်းအရင်ညတွေ့ခဲ့တဲ့အင်္ဂလိပ်အမျိုးသမီးနှစ်ယောက်တည်းကတယောက်ဆိုတာကိုမှတ်မိတော့တယ်။သူကတော့သတင်းစိုးကိုတည်တည်ငြိမ်ငြိမ်ပဲလက်ခံပါတယ်။ပုံကိုရေးခံစားမှုထက်ကြောက်เสียရအတွေ့အကြုံကသူ့ကိုပို့ပြီးလွှမ်းမိုးနေတဲ့ပုံပဲဗျ။ပြီးတော့သူကပြောတယ်။တနာစရာကောင်းတဲ့အေမီပဲ။တိတ်တနာဖို့ကောင်းတယ်။ဒီကမ်းခြေမှာတော်တော်ရေကူးချင်နေတာ။ပြီးတော့သူရေကောင်းကောင်းကူးတတ်ပါတယ်။ကျမတော့နားမလည်နိုင်အောင်ပဲဘလို့ဖြစ်သွားတယ်ထင်လဲ။ဒီလိုကျွန်တော်ပြန်မိတယ်ဗျချွတ်တက်တာဖြစ်ပုံရတယ်ဘလို့စားဖြစ်တယ်ဆိုတာတိတိကျပြောပါဦးကျွန်တော်ကသူ့အလိုပြန်ပြီးတော့သူကကျွန်တော်ကိုပြောပြတယ်ကျမတို့ရေကူးနေကြတာနည်းနည်းကြပါပြီမိနစ်20လောက်ရှိနေပါပြီကျမတော်လောက်ပြီဆိုပြီးကမ်းဘက်ကူလာတော့ AB ကသူ့ထက်ကူးမယ်လို့ပြောပြီးကူးနေခဲ့တယ်နောက်သူ့အော်ခေါ်တန်ကြားလို့ကြည့်လိုက်တော့သူ့အကူညီတောင်းနေတာကိုကျမလည်းသူ့စီကိုအမြန်ဆုံးကူးသွားတယ်ကျမရောက်သွားတော့သူပေါ်နေတော့မယ်ဒါပေမဲ့သူကျမကိုခက်ကြကြန်လှမ်းဆွဲလိုက်တော့နှစ်ယောက်စလုံးမြုပ်သွားရောလှေနဲ့လူသားလာမကင်ကျမလည်းရင်နစ်တည်ရမှာပဲအဲ့လိုရှင်းပြတယ်ဒါမျိုးကမကြာခဏဖြစ်တတ်ပါတယ်လို့ကျွန်တော်ကလည်းပြန်ပြောလိုက်တယ်ရင်နစ်နေတဲ့လူကိုကယ်ရတာတကယ်လွယ်တဲ့အလုပ်မဟုတ်ဘူးပဲလေတော်တော်စိတ်ပျက်စရာကောင်းတာပဲလို့သူကပြောတယ်မနေ့ကမှသူတို့တွေရောက်လာပြီးတော့နေအောင်ခံရင်းနဲ့အတော်ပြောင်းနေကြတာလေလေအဲ့ဒါကိုဒီလိုအဖြစ်ဆိုးကြုံရတယ်ဆိုတော့တော်တော်စိတ်မကောင်းဖြစ်သွားပုံပဲဒီတော့ကျွန်တော်လဲတည်သွားတဲ့အမျိုးသမီးနဲ့ပတ်သက်ပြီးအသေးစိတ်ချက်လက်တွေမေးရတာပေါ့ကျွန်တော်တတ်နိုင်သမျှလိုအပ်တာတွေကိုဆောင်ရွက်ပေးမယ့်အကြောင်းစပိန်ရဲကလည်းသိချင်မှဖြစ်တာမို့သူကပြည့်ပြည့်စုံစုံပဲပြောပြပါတယ်တည်သွားတဲ့အီမီဟာသူ့အဖော်ဖြစ်ပြီးတော့လွန်ခဲ့တဲ့9လလောက်ကသူ့စီမှာအလုပ်လာလုပ်တယ်တဲ့နှစ်ယောက်သားအဆင်ပြေပြေနေလာခဲ့ပေမဲ့အီမီကသူ့ဆွေမျိုးသားချင်းတွေအကြောင်းတိတ်မပြောပြဘူးလေငငယ်တည်းကမိဘမဲ့ဖြစ်ခဲ့ပြီးတော့ဦးလေးတစ်ယောက်ကစောင့်ရှောက်ထားတာတဲ့အသက်21နှစ်ယောက်တော့သူချက်တော့ပေါ်သူရက်တည်နိုင်မှုအလုရှာလို့ရတာပေါ့လေသူပြောပြတာအဲ့လောက်ပါပဲဒေါက်တာလွိုက်ကစကားကိုခိတ္တနားလိုက်ပါတယ်ပြီးတဲ့နောက်မှာစကားကိုအဆုံးသတ်ဟန်နဲ့ကဲဇလန်ကတော့ဒါပဲဗျာဒီလိုပြောတော့မစ္စဟယ်လီယာကကျမတော့နားမလည်ဘူးရှင်ဒါပဲလားကျမဆိုလိုတာဇလန်ကဝမ်းနည်းစရာတော့ကောင်းပါတယ်ဒါပေမဲ့တိတ်တော့ထူးဆန်းတာမပါတယ်လို့ပဲနော်သူမရဲ့စကားအဆုံးမှာအနားမှာရှိတဲ့စာဟင်နရီကဇလန်ကဆက်เสียရှိအောင်ပါပါဟုတ်တယ်မဟုတ်လားထူတော့ဝင်ပြောပါတယ်ဒီတော့ဒေါက်တာလွိုက်ကဟုတ်ပါတယ်ကျွန်တော်စတာပါဇလန်ကဆက်เสียရှိပါသေးတယ်တလို့ဗျအဲ့ဒီအဖြစ်ပြက်ဖြစ်ပြက်ခဲ့တဲ့အချိန်မှာထူကြတဲ့ကိစ္စတခုဟာရှိနေတယ်ကျွန်တော်ကအနာပတ်ဝန်းကျင်တန်ခါသေးတွေကိုသူတို့ဘလို့မြင်တွေ့ရလဲဆိုပြီးမေးခဲ့သေးတာကိုသူတို့ကမျက်မြင်သက်သေတယ်လေမိမတစ်ယောက်ကတော့ရေးစရာကောင်းတဲ့မတော်မတည့်ဇလန်တခုပြောခဲ့သေးတယ်ဗျအဲ့ဒီတော့အဲ့ဒီမိမပြောတာကိုကျွန်တော်အရေးမလုပ်ခဲ့ပါဘူးဒါပေမဲ့နောက်ပိုင်းမှာတော့သူပြောတာကိုပြန်ပြီးသတိရလာတယ်။ तू ကလည်းခန့်ခိုက်မှမှပြောတာနော်။အေမီအော်ခေါ်လိုက်တဲ့အချိန်တုန်းက तू ကအခက်ခဲတွေ့နေတာမဟုတ်ဘူးတဲ့။အေမီကပုံမှန်ရေကူးနေရင်းနဲ့ပဲမစ်ဘာတန်ကိုလှမ်းခေါ်တာတဲ့လေ။ဒီတော့မှမစ်ဘာတန်ကအေမီစီကိုရေကူးသွားပြီးမှအေမီရဲ့ခေါင်းကိုရေထဲကိုနှိပ်ပြီးတတ်တာတဲ့။အဲ့ဒါကိုအဲ့ဒီမိန်းမကမြင်နေတဲ့လေ။ तू ပြောတဲ့အချိန်တုန်းကတော့ကျွန်တော်သိပြီးအေးမထားခဲ့ပါဘူး။သူစိတ်ကူးရင်ဇလန်းစင်ပြီးပြောတယ်လို့ထင်နေတာ ው ပြီးတော့ကန်းဆက်ကကြည့်မယ်ဆိုရင်လည်းကဲနေတယ်လို့ထင်ရပေမဲ့ရေနှစ်တက်တယ်သူတို့အတိတ်ပဲတမျိုးလွဲရင်လည်းလွဲနေနိုင်တာကိုအနီးကမြင်ရတာမှမဟုတ်ပဲ
မစ်ပါတန်ကသူ့မိတ်ဆွေကိုယာယီသတိလက်သွန်းအောင်လုပ်ပြီးတော့သတိလက်မှာကဲတာမျိုးလည်းဖြစ်နိုင်တာပဲလေတွေ့ယူတန်းယူနဲ့အေမီကရုံးကန်နေရင်နှစ်ယောက်စလုံးရင်းနေနိုင်တယ်မဟုတ်လားဒါပေမဲ့အဲ့ဒီမျက်မြင်သက်သေစပိန်တန်ကားတွေမှာကြီးပြောပုံကတော့မစ်ပါတန်ကသူ့အဖို့တမင်ရေနှစ်သက်တယ်ဆိုတဲ့အထိပ္ပယ်ဖြစ်နေတယ်ပြောခဲ့သလိုပဲအဲ့ဒီတော့ကသူ့စကားကိုထည့်ပြီးမစင်းစားခဲ့ပါဘူးဒါပေမဲ့ခေါင်းထဲကတော့ပြန်ပြန်ရောက်လာတယ်လေကျွန်တော်တို့အတွက်အခက်တွေ့နေတာကအေမီဆိုတဲ့အမျိုးသမီးကြောင့်သိရအောင်စုံစမ်းမှုပဲအေမီမှာဆွေမျိုးသားချင်းတွေရှိပုံမပေါ်ဘူးကျွန်တော်နဲ့မစ်ပါတန်လည်းအေမီရဲ့ပစ္စည်းတွေကိုအတူတူဝိုင်းချကြတယ်လိမ့်စာတစ်ခုတွေ့လို့စာရေးပြီးဆက်သွယ်ကြည့်တယ်လေဒါပေမဲ့အဲ့ဒီလိမ့်စာကပစ္စည်းလေးပါလေးထားခြင်းထားရအောင်ဆိုပြီးငှားထားတဲ့အခန်းငယ်လေးတစ်ခုပဲအိမ်ရှင်ကလည်းအေမီနဲ့ပတ်သက်ပြီးဘာမှမသိဘူးအခန်းငှားတော့ကပဲအေမီကိုမြင်မှုလိုက်တာကိုအဲ့ဒီတော့ကအေမီကသူပြန်လာခြင်းနဲ့အချိန်လာနေလို့ရအောင်ဆိုပြီးအခန်းတစ်ခန်းငှားထားတာပါလို့ပြောခဲ့တယ်လေစပွဲကလတ်ထိုင်ဟောင်းနှစ်စုံလောက်နဲ့ထုတ်သိမ်းထားတဲ့ပကြီကားတချို့လီလံဆွဲဝယ်ထားပုံရတဲ့တိုလီမိုလီပစ္စည်းတချို့ရှိတယ်။ကိုပိုင်အသုံးဆောင်ပစ္စည်းတွေတော့မရှိဘူး။အင်ရှင်ယုံသူပြောခဲ့တာကသူ့မိဘတွေဟာသူ့ကလေးဘဝတွေကအိန္ဒိယမှာဆုံးသွားတယ်တဲ့။သူ့ကိုဦးလေးတော်တဲ့ခရီးရန်သာသနာ့ဝန်ထမ်းတူကစောင့်ရှောက်ခဲ့တယ်လေ။အဲ့ဒါလဲအမေဘက်ကတော်တာလားအဖေဘက်ကတော်တာလားဆိုတာကိုမသိဘူး။ဒီတော့နာမည်နဲ့မျိုးရိုးကိုစုံစမ်းမှုကမဖြစ်နိုင်မှန်းဘူးလေ။ဒီကိစ္စကပဟေလိလိုရှေ့ရှုပ်ထွေထွေပြဿနာဖြစ်တာတော့မဟုတ်ပါဘူး။ကျင်းနဲ့လောက်အောင်အဖြစ်မရတာပဲရှိတာပါသူတို့အလှော်မှာကိုဘွားကိုကျင်းနဲ့ရောက်ရဲပြီးတော့တူတူတသိမ့်နေနေတဲ့အမျိုးသမီးတွေဆိုတာအများကြီးရှိတာပါပဲလာစပါမားမှာရှိတဲ့သူ့ရဲ့ကိုပိုင်ပစ္စည်းတွေထဲမှာတပ်ပုံနှစ်ပုံလည်းတွေ့တယ်တော်တော်ဟောင်းပြီးတော့မှိတ်နေပါပြီတပ်ပုံဘောင်နဲ့ဆက်အောင်လှီးထားတော့တပ်ပုံဆရာရဲ့နာမည်ရောစိုက်နာမည်ရောဘာမှမပါတော့ဘူးရှေးဟောင်းတပ်ပုံတွေပေါ့လေသူ့မိခင်ဖြစ်မလားအဖွားဖြစ်ဖို့ကပိုများတယ်ဗျအေမီနဲ့ပတ်သက်ပြီးတော့ထောက်ခံချက်နှစ်ဆောင်မစ်ပါတန်ကိုပေးထားတယ်လေ။တစ်ဆောင်ကမစ်ပါတန်ကသတိမရတော့ဘူး။နောက်တစ်ဆောင်ကသူအတော်ကြာစဉ်းစားပြီးမှသတိရလာတယ်။အဲ့ဒီထောက်ခံချက်ပေးတဲ့အမျိုးသမီးကြီးကဩစတြေးလျကိုထွက်သွားပြီ။သူ့စီကိုလည်းစာရေးပြီးကျွန်တော်တို့မေးပါတယ်။အတော်ကြာမှပြန်စာရတယ်လေ။ရပါပေမဲ့လည်းတိတ်တော့အကျိုးမရှိလာဘူး။အေမီကသူ့ရဲ့အဖော်ဖြစ်နေခဲ့ဘူးကြောင့်လည်းအလုတ်ကန်ကျွမ်းကျင်တယ်။ရုပ်ရည်လည်းချောမောပြဖြစ်တယ်။ဒါပေမဲ့အေမီရဲ့ကိုရီးကိုတာကိစ္စတွေနဲ့ဆွေမျိုးသားချင်းအကြောင်းတော့မသိရဘူးလို့ပြန်စာမှာရေးထားတယ်။ကဲအဲ့ဒီတိုင်းဆိုတော့ကျွန်တော်ပြောခဲ့သလိုပဲပုံမှန်မဟုတ်တာထူးခြားတာဆိုလို့ဘာတစ်ခုမှမတွေ့ရပါဘူး။ကျွန်တော်စိတ်ထဲမှာတယုတ်တီဖြစ်เสียအချက်နှစ်ချက်ပဲရှိတယ်။ဒီအေမီဆိုတဲ့အမျိုးသမီးအကြောင်းဘယ်သူမှမသိတာတခု။ပြီးတော့မျက်မြင်သက်သေတွေကတယောက်ဖြစ်တဲ့စပိန်တန်ကားတဲ့မိမကြီးရဲ့ထူးဆန်းတဲ့စကားတွေပဲ။အဲနောက်တစ်ချက်ကြုတ်ဖြိတ်လိုက်ချင်သေးတယ်ဗျာ။တောင်မြန်မာလူနာကိုကျွန်တော်ငုံကြည့်နေတော့မစ်ပါတန်ကအဖို့လေဖို့တဲစီကိုတွားတဲ့အခါကျွန်တော်လှည့်ကြည့်တယ်ဗျ။အဲ့လိုလှည့်ကြည့်တဲ့အချိန်မှာသူ့ရဲ့မျက်နှာမှာအကြီးအကျယ်စိုးရိမ်ထိတ်လန့်တဲ့ပုံပေါ်နေတယ်။အဲ့ဒီပုံစံကလည်းကျွန်တော်မှတ်ဉာဏ်ထဲမှာဆွဲသွားတယ်ဗျ။အဲ့ဒီအခိုက်အတန့်တော့အဲ့ဒါထူးခြားတယ်လို့ကျွန်တော်မထင်မိဘူး။သူ့ရဲ့မိတ်ဆွေအေမီအတွက်အကြီးအကျယ်စိုးရိမ်တော့ကရောက်နေတယ်လို့ပဲထင်တာလေ။နောက်ပိုင်းမှာသိတာတာကသူတို့နှစ်ယောက်ဟာအဲ့တလောက်ထိလေတန်ရုံးစဉ်ကြီးကြတာမဟုတ်ဘူးဗျ။သူတို့နှစ်ယောက်ကြားမှာဆွဲဆွဲလန်းလန်းခင်တွယ်မှုဆိုတာလည်းမရှိဘူး။ဒါကြောင့်အပြင်းထန်ပူဆွေးတော့ကရောက်เสียရလည်းမရှိဘူးမစ်ပါတန်ကအီမီယိုခင်မင်မှုရှိတယ်ဒါကြောင့်သူတည်တော့ဝမ်းနေတယ်ဒီလောက်ပါပဲအဲ့လိုဆိုရင်ဘာလို့ဒီလောက်အကြီးကျယ်စိုးရင်ထိတ်လန့်တဲ့အမှုရာမစ်ပါတန်မျက်နှာမှာပေါ်လာတာလဲဒါကျွန်တော်စိတ်တယ်ခဏခဏမေးဖြစ်တဲ့မေးခွန်းပဲဗျသူ့အမှုရာကိုကျွန်တော်တွေ့လို့အခဲဖြတ်တာတော့မမှားတာသိကြတယ်ဒီတော့ကျွန်တော်ခံယူထားတဲ့စိတ်ဆန္ဒကိုစန့်ကျင်ပြီးတွေ့တော့အဖြေတစ်ခုပေါ်လာတယ်ဆိုကြပါစို့ဗျမျက်မြင်သက်သေတယောက်ဖြစ်တဲ့စပိန်တန်ကားတယ်မှာကြီးပြောတဲ့ဇလန်ကအမှန်ဖြစ်နေတယ်ဆိုရင်ရောမစ်ပါတန်ကတမင်ကြံရွယ်ပြီးတော့သွေးအေးအေးနဲ့အေမီကိုရင်နှစ်သက်ဖို့ကြိုးစားခဲ့တာအမှန်ပဲ။သူကအေမီကိုကယ်ဆယ်နေတဲ့ဟန်နဲ့ရေထဲမှာနှစ်ထားတယ်လို့ဆိုကြပါစို့ဗျာ။သူ့ကိုလှိနေလူကလာခဲ့တယ်။သူတို့အင်္ဂလိပ်အမျိုးသမီးနှစ်ယောက်ကဘယ်နေရာနဲ့မဆိုအဝေးကြီးမှာရှိတဲ့လူသူအရောက်ပေါက်နေတဲ့နေရာတစ်ခုမှာရောက်နေကြတယ်။မမျှော်လင့်မနေဆရာဝန်တစ်ယောက်ကလည်းရောက်လာတယ်။ဘယ်လိုမှမမျှော်လင့်ထားတဲ့သူ။ပြီးတော့အင်္ဂလိပ်ဆရာဝန်ရေထဲမှာအေမီထက်ပိုချောင်နေခဲ့တဲ့သူတွေအခုအသက်ရှူတီးနဲ့အသက်ရှင်လို့လုပ်အောင်ရပါတယ်။ဘလူပဲဖြစ်ဖြစ်သူကတော့သူ့အပိုင်းသူ့ပမိုင်နေနေလှုပ်ဖို့လိုတာ우သူ့ရဲ့သားကောင်ကိုဆရာဝန်နဲ့ထားပစ်ခဲ့ပြီးသူကထွက်သွားရတယ်လေ။တွားရင်လည်းစိတ်ထဲတထင်းထင်းဖြစ်ပြီးနောက်ပြန်လှည့်ကြည့်တာပေါ့။အဲ့ဒီခါအကြီးကျယ်စိုးရင်ထိတ်လန့်မှုကသူ့မျက်နှာမှာပေါ်နေတယ်။အေမီမတည်ပဲပြန်သတိရလာရင်အဖြစ်မှန်တွေဖွင့်ပြလိုက်မလားဆိုပြီးတော့ပေါ့။အမလီကျမတော့အခုတော့ကြောချမ်းလာပြီ။မစ်ဆယ်လီယာရဲ့အတန်ထွက်လာပါတယ်။ဒီနောက်မှာဒေါက်တာလွိုက်ကဆက်ပြီးပြောပါတယ်။အဲ့ဒီရှူတော့ကနေကြည့်တော့မကောင်းမှုတစ်ခုခုရဲ့အရေးငွေတွေတွေ့လာရတယ်။အေမီရဲ့ပုံကူကြီးအချက်လက်တွေကလည်းပို့ပြီးတော့အတိအကျခက်လာတယ်။အေမီကဘာလုပ်လဲ။ဘာမှလည်းမထင်မရှားနဲ့အရေးမပါတဲ့အဖော်တယောက်လိုလာနေတဲ့သူကိုဘာကြောင့်သူ့အလုပ်ရှင်ကတတ်ရတာလဲ။
သူတို့ရေကူးဖို့ထွက်လာကြတဲ့နောက်ကွယ်မှာဘာဇလန်းရှိလဲမစ်ဘာတန်စီမှာသူအလုလာလုတာလအနှဲငယ်ပဲရှိသေးတယ်သူလှုပ်ရှင်ရသူ့နိုင်ငံသားခရီးခေါ်လာတယ်ရောက်တာနဲ့အဖြစ်ဆိုးနဲ့ကြုံရတယ်သူတို့နှစ်ယောက်စလုံးဟာတာမန်ရိုးရိုးအင်္ဂလိပ်အမျိုးသမီးတွေပဲဘာမှထင်ရှားသိတာတွေထူးခြားချက်တွေလည်းမရှိဘူးလေဖြစ်ရတစ်ခုလုံးကတော့စမ်းကျင်နေတယ်လို့ကျွန်တော်တွေးမိတယ်စိတ်ကူးလေအမျိုးမျိုးထုတ်ပြီးတော့အဖြေရှာနေခဲ့ရတယ်ဒီတော့ရှင်ကဘာမှဆက်မလုပ်ဘူးလားရှင်မစ်ဟယ်လီယာကဒေါက်တာလွိုက်ကိုစကားဖြတ်ပြီးမေးပါတယ်ဩမင်းကလေးရယ်ကျွန်တော်ဘာလုပ်နိုင်မှာမို့လဲဘာအထောက်ထားမှမရှိဘူးလေမျက်မြင်သက်သေအများစုကမစ်ဘာတန်ပြောသလိုပဲပြောကြတာကျွန်တော်စိတ်ကူးတဲ့ဖြတ်ခနဲပေါ်လာတဲ့အချက်ပေါ်မှာပဲတန်တဲ့ရတာကဖြစ်လာရတာကိုကျွန်တော်လုပ်နိုင်တာတစ်ခုကတော့အီမီရဲ့ဆွေမျိုးသားချင်းတွေကိုတတ်နိုင်တဲ့လောက်စုံစမ်းတဲ့အလုပ်ပဲကျွန်တော်အင်္ဂလန်ပြန်ရောက်တော့အီမီရဲ့အခန်းပိုင်ရှင်အမျိုးသမီးကြီးကိုသွားတွေ့တယ်။ခုနကျွန်တော်ပြောခဲ့တာတွေကသူ့စီကသိရတာတွေပေါ့။ရှင်းစိတ်ထဲမှာတခုခုမှားနေတယ်လို့ထင်တယ်မဟုတ်လား။အဖွားကြီးမစ္စစ်မာပယ်ကဒေါက်တာလွိုက်ကိုဝေမိမေးပါတယ်။ဒေါက်တာလွိုက်ကလည်းခေါင်းညှိပြပါတယ်။ဟုတ်တယ်ဗျအဲ့ဒါလို့ထင်မိတာကိုလည်းရှက်တဲ့စိတ်ဖြစ်ရသေးတယ်။အင်္ဂလိပ်သိက္ခာနဲ့ပြည်စုံတဲ့အင်္ဂလိပ်အမျိုးကောင်းသမီးတယောက်ကိုကျွန်တော်ဘာဖြစ်လို့လူသက်မှုနဲ့တန်တဲ့ရထားနေရတာလဲဆိုပြီးတော့ပေါ့။ကျောင်းမမရဲ့အနေငယ်တော့သူနဲ့ဆက်နေတဲ့ကာလတော့ဟာကျွန်တော်ဖော်ယူနိုင်သမျှဖော်ယူအောင်ကြိုးစားပြီးဆက်ဆံခဲ့ပါတယ်စပိန်ကတာဝန်ရှိတဲ့ပုဂ္ဂိုလ်တွေနဲ့ဆောင်ရွက်တဲ့ကိစ္စမှာလည်းအကူအညီပေးခဲ့ပါတယ်နိုင်ငံသားတိုင်းပြည်တစ်ပြည်မှာကုနိုင်ငံသားတူအူတက်ဆန်းသမျှကူညီရတာပေါ့ဗျာဒါပေမဲ့ကျွန်တော်သူ့ပေါ်တန်တရားရှိနေတယ်ဆိုတာကိုသူသိတာတော့အမှန်ပဲဗျမစ်ဘာတန်ကအဲ့မှာနှစ်ပတ်လောက်နေခဲ့တယ်အေမီယိုလည်းအဲ့မှာပဲတင်းကြူတယ်လीအဲ့ဒီနောက်10ရက်လောက်အကြာမှာတင်းပေါ်တစီနဲ့သူကအင်္ဂလန်ကိုပြန်သွားတယ်အဖြစ်ဆိုကြောင့်အတော်စိတ်ပြတ်သွားရတာမူစောင်းကုန်ဒီနေဖို့သူ့ရဲ့မူလအစီအစဉ်ကိုဖျက်လိုက်တယ်လို့ပြောတယ်ဒီအခါမှာမစ္စစ်မာပယ်ကသူ့ကိုကြည့်ရတာအတော်စိတ်ပြတ်သွားတဲ့ပုံရရဲ့လားထို့သို့ဝင်မေးပါတယ်ဒေါက်တာလွိုက်ကခိတတုံဆိုင်နေပြီးမှသတိထားပြီးပြန်ဖြေပါတယ်စိတ်မကောင်းဖြစ်ပြီးတော့လူပိန်သွားရလောက်အောင်တော့လေပြောင်းလဲတာမရှိပါဘူးအဲ့လောက်ထိတော့လေစိတ်ပြတ်တဲ့ပုံမပြောဘူးဗျဒါဖြစ်ရင်သူဝါလာတယ်လို့ရောမထင်မိဘူးလားမစ္စစ်မာပယ်ကဆက်ပြီးမေးပါတယ်ဒီအခါဒေါက်တာလွိုက်ကအဲ့ဒီလိုမေးတာတော့အဆန်းသားပဲဗျအခုမှပြန်စဉ်းစားကြည့်တော့ခင်ဗျားပြောတာဟုတ်ပါတယ်သူ့ကိုကြည့်ရတာဝိတ်တက်လာမှုတော့ပေါ်တယ်ဗျဒါပေမဲ့နောက်တနည်းစဉ်းစားရင်ကျွန်တော်ကသူ့ဘုံမမျှမတအခဲဖြတ်နေတယ်လို့လည်းဖြစ်နေတယ်သူမပြန်ခင်စကားတခွန်းပြောသွားတယ်ဗျအဲ့ဒီစကားလုံးဝမတူကွဲပြားတဲ့လမ်းကြောင်းကိုပြနေတယ်ကြည့်ရတာအတိညာစင်ချင်းတုံတရားကဖြည်းဖြည်းချင်းဝင်လာပုံရတယ်။ကျူးလွန်ခဲ့တဲ့အပြည့်ရဲ့ကြီးကျယ်ပုံကိုပို့ပို့ပြီးတိလာပုံပေါ်တယ်။ကနေရီကျွန်းနေရနေသူပြန်ထွက်တော့မယ့်ညနေမှာသူတွေ့ကျင်တယ်ဆိုလို့ကျွန်တော်သူ့စီသွားတယ်။သူကသူ့ကိုကူညီခဲ့တာတွေအတွက်ကျေးဇူးတင်ကြောင်းအထက်ထပ်ပြောတယ်လေ။ကျွန်တော်ကတော့ဒီလောက်ကျေးဇူးတင်မှုမလိုတဲ့အကြောင်းနဲ့ကျွန်တော်လုပ်တင်တာကိုလုပ်ပေးခဲ့တာပဲလို့ပြန်ပြောတယ်။ခဏလောက်စကားပြတ်သွားပြီးမှသူကမေးခွန်းတစ်ခုမေးတယ်ဗျ။တရားဥပဒေကိုကိုလိုသလိုအသုံးချလို့ရလားလို့ရှင်ဘလို့ထင်လဲဆိုပြီးတော့လေကျွန်တော်ကအဲ့ဒီမိကုံးကဖြေဖို့အတော်ခက်ခဲတဲ့အကြောင်းဒါပေမဲ့ခြုံပြောရရင်တော့အဲ့လိုတော့မထင်ဘူးဥပဒေဆိုတာလူတိုင်းလိုက်နိုင်ရမှာပဲလို့ပြောလိုက်တယ်အဲ့ဒီနောက်သူကလေတံပြောင်းသွားပြီးတော့သူ့ကိုအိတ်ဆေးနဲ့ပေးပါလို့တောင်းတယ်ကြောက်စရာကောင်းတဲ့အဖြစ်ဆိုကြောင့်သူကောင်းကောင်းအိတ်မပြောဘူးလို့ပြောတယ်လေဒီတော့အိတ်မပြောတာတေချာရဲ့လားခင်ဗျားစိတ်ထဲမှာစိတ်တော့ကရောက်နေတာစိုးရိမ်နေတာအဲ့ဒါတွေဘာမှမရှိဘူးလားလို့ကျွန်တော်ကမေးတယ်။ "तू ကမတင်ငါတဲ့မျက်နှာနဲ့ကျမစိတ်ထဲဘာကိုစိုးရိမ်နေရမှာလဲ"လို့ခက်ဆက်ဆက်ကျွန်တော်ပြန်မေးတယ်ဗျ။အဲ့ဒီနောက် तू ကလေတံပြောင်းသွားပြီးတော့သူ့ကိုအိတ်ဆေးနဲ့ပေးပါလို့တောင်းတယ်။ကြောက်စရာကောင်းတဲ့အဖြစ်ဆိုးတွေကြောင့် तू ကောင်းကောင်းအိတ်မပြောဘူးလို့ပြောတယ်လေ။ဒီတော့ကျွန်တော်ကလည်းအိတ်မပြောတာတေချာရဲ့လား။ခင်ဗျစိတ်ထဲမှာစိတ်တော့ကရောက်နေတာစိုးရိမ်နေရတာဘာမှမရှိဘူးလား။အဲ့လိုပြန်မေးလိုက်တယ်။ဒီတော့ तू ကမတင်ငါဖြစ်တဲ့မျက်နှာနဲ့ကျမစိတ်ထဲမှာဘာလို့စိုးရိမ်နေရမှာလဲအဲ့လိုခက်ဆက်ဆက်ပြန်မိတယ်ဗျများသောအားဖြင့်တော့အိတ်မပြောတာဟာစိုးရိမ်တော့ကြောင့်ဖြစ်တတ်တယ်လို့ကျွန်တော်ကခက်ပေါ့ပေါ့ပြန်ပြောလိုက်ပါတယ် तू ကတူတူငင်းငင်းနဲ့စိတ်ပြတ်နေပုံပဲပြီးတော့ तू ကပြောတယ်ရှင်ဆိုလိုတာကကျမလာမယ့်အနာဂတ်အတွက်စိုးရိမ်နေရတာကိုဆိုလိုတာလားဒါမှမဟုတ်လေပြန်ပြင်လို့မရတော့တဲ့အတိတ်ကာလအတွက်လားလို့မေးတယ်ကျွန်တော်ကတော့နှမျိုးစလုံးအတွက်ပဲလို့ပြန်ဖြေလိုက်တယ်လေပြီးပြီးသားအတိတ်တွေကစိုးရင်တော့ကရောက်နေတာမျိုးကအပူပါပဲရှင်ပြန်လာနိုင်တာမျိုးမှမဟုတ်တာမစင်းစားတာကောင်းတယ် तू ကအဲ့လိုပြောတယ်ဗျကျွန်တော်လည်းအိတ်ဆေးပြပြပေးပြီးနှုတ်ဆက်ပြီးပြန်လာခဲ့တယ် तू ပြောခဲ့တဲ့စကားကိုလည်းတိတ်မအံ့ဩမိပါဘူး तू နဲ့အဲ့လိုပြောခဲ့တဲ့အကြောင်းနောင်ဖြစ်လာမယ့်ကိစ္စတွေအတွက်ကျွန်တော်ဟာစိတ်ကိုအသင့်ပြင်ဆင်မိသားလို့ဖြစ်သွားတယ်
ဖြစ်လာလိမ့်မယ်လို့မျှော်လင့်ထားတာမဟုတ်ပြင်မဲ့လေတကယ်ဖြစ်လာတော့တိတ်မအံ့ဩတော့ဘူးပေါ့လေဘာလို့လဲဆိုတော့သိတဲ့အတိုင်းမစ်ဘာတန်ကိုစင်ကျင်တုံတရားရှိတဲ့အမျိုးသမီးတယောက်ဖြစ်ပေကျွန်တော်ကမြင်ထားခဲ့တာကိုတာမှန်ပြစ်မှုကျူးလွန်သူတယောက်ရဲ့လို့မမြင်ခဲ့ဘူး तू ကသူ့အခိုင်အမာယုံကြည်ထားတဲ့အတိုင်းရက်တည်မဲ့သူပဲသူ့ခံယူချက်ပေါ်ဆွဆွမြဲမြဲယုံကြည်သူ၍အလျှော့ပေးမဲ့သူမဟုတ်ဘူးအဲ့ဒါကျွန်တော်ရဲ့အထင်ပေါ့လေ तू နဲ့ကျွန်တော်နောက်ဆုံးစကားပြောခဲ့ပြီးတဲ့နောက်သူအခဲမှာယုံကြည်ထားတာတွေပေါ်တန်တရားဝင်စားပြုလာတယ်လို့ကျွန်တော်သူပြောခဲ့တဲ့စကားတွေအရာကျွန်တော်ယူဆမိတယ်အဲ့ဒီနောက်မှာပေါ့ဗျာကွန်ဝေါ်နယ်မှာဖြစ်စဉ်တစ်ခုဖြစ်တယ်ကွန်ဝေါ်နယ်ကပင်လယ်ကမ်းခြေရွာငယ်လေးတစ်ခုမှာပေါ့အချိန်ကတော့လူပြတ်တဲ့ရာသီပဲဘယ်တော့ကလဲဆိုတော့မက်လာနောက်ပိုင်းလောက်မှာပေါ့သတင်းစာတွေမှာပါလာလို့ဖတ်လိုက်ရတယ်မစ်ဘာတန်ဆိုတဲ့အမျိုးသမီးကအဲ့ဒီဟိုတယ်အငယ်လေးတစ်ခုမှာတဲနေတာတဲ့သူ့အမူအရာတွေကတော်တော်ထူးခြားနေတယ်လို့ဆိုတယ်အဲ့ဒါကိုလေအားလုံးကသတိပြုမိတယ်တဲ့ညဘက်ဆိုရင်သူ့အိတ်ခမ်းထဲမှာတယောက်တည်းစကားပြောပြီးကောက်တော့ခောက်ပြန်လမ်းကြီးရှောက်နေတယ်လေကဲရဲ့အခမ်းကြီးကဧည့်သည်တွေကအဲ့ဒီအတန်ကြီးကြောင့်မအိတ်ကြရဘူးတဲ့တရက်မှာတော့သူကရွာမှာရှိတဲ့ဖခင်ကြောင့်သွားပြီးဂိုင်းအုပ်ဖုံးကြီးနဲ့တွေ့တဲ့ရေဗျပြီးတော့သူ့မှာတိတ်အေးကြီးတဲ့ဝန်ခံချက်တစ်ခုရှောက်ချင်ပါတယ်ဆိုပြီးရာဇဝတ်မှုတစ်ခုသူကျူးလွန်ခဲ့တဲ့အကြောင်းပြောတယ်ဒါပေမဲ့ဆက်မပြောတော့ပဲရုတ်တရက်ထရက်ပြီးနောက်နေ့မှလာပါမယ်လို့ပြောပြီးပြန်သွားတယ်ကံယုံဘုံကြီးကတော့သူ့ကိုစိတ်နဲ့နဲ့ဖောက်ပြန်စားပြုနေတဲ့သူလို့သဘောထားပြီးတော့သူ့ဝန်ခံချက်ကိုလည်းအလေးနဲ့မထားခဲ့ဘူးတယ်လေ။နောက်တရက်မနေ့မှာတော့သူ့ကိုအခန်းထဲမှာမတွေ့ရတော့ဘူး။တင်မှုတင်ခြင်းအရာရှိစီကိုလိပ်စာတက်ထားတဲ့စာတစ်စောင်ပဲသူ့အခန်းထဲမှာတွေ့ရတယ်။စာမှာရေးထားတာတလို့ပါ။မင်းညကကျမသည်ကံယုံဘုံတော်ကြီးထံအပြစ်ဝန်ခံရန်သွားခဲ့ပါသည်။တို့ရတွင်ဝန်ခံခွင့်မရခဲ့ပါ။သူမကကျမကိုခွင့်မပြုခဲ့ပါ။ကျမပြင်ဆင်ပြောင်းလဲနိုင်ရန်နီလန်တစ်ခုသာရှိပါသည်အသက်တစ်ချောင်းအတွက်အသက်တစ်ချောင်းပေးဆိုင်ရန်ဖြစ်ပါသည်သူမနဲ့ထပ်တူပင်ကျမအသက်ကိုပေးရပါလိမ့်မည်ပင်လယ်ရေနက်တွင်ကျမဘဝကိုမြှုပ်နှံရပါမည်ကျမ၏လုပ်ရက်ကိုမျှတသည်ဟုကျမထင်မှတ်ပါသည်ဒါပေမဲ့လည်းထိုထင်မြင်ချက်မှားယွင်းကြောင်းယခုသိနေပါပြီအေမီ၏ခွင့်လွှတ်မှုကိုကျမရယူလိုသည်ဆိုလျှင်အေမီထံကိုကျမသွားရပါလိမ့်မည်ကျမတည်ဆုံမှုအတွက်မိသူတွင်မှတာဝန်မရှိပါကြောင်းMary Barton စာကတော့အဲ့လိုရေးထားတာပဲသူ့အဝတ်တွေကိုကမ်းခြေနားလူပြတ်တဲ့တူးမြောင်းတစ်ခုပြီးမှတွေ့ရတယ်အဝတ်တွေအဲ့ဒီမှာချုပ်ပြီးပင်လယ်ဘက်ကိုကူးသွားပုံပဲအဲ့ဒီနားကမ်းခြေကနေဆွဲခေါ်သွားတတ်တဲ့ရေစီးကြောင်တစ်ခုရှိတယ်လို့ဆိုကြတယ်အဲ့ဒီရေစီးကြောင်နဲ့ပတ်သွားရင်အလောင်းကိုပြန်မတွေ့တော့ဘူးလေအချိန်တော်ကြာလာတော့ဒေးဗီလို့ပဲယူဆလိုက်ကြတယ်မစ်ဘာတန်ကလူချမ်းသာတစ်ယောက်ပဲသူ့အိမ်ကလည်းပေါင်တစ်သောင်းတန်တယ်သူကလည်းသူ့ရဲ့ဆွေမျိုးသားချင်းတွေကိုအဲ့ဒါတွေကိုလွှဲပေးခဲ့တယ်။သူ့ဆွေမျိုးသားချင်းတွေကတော့ဩစတြေးလျမှာရှိကြတာပေါ့လေ။သတင်းစာတွေကတော့ကနေဒီကျွန်းမှာဖြစ်ပျက်ခဲ့တဲ့ဖြစ်ရပ်စုကိုပြန်ဖော်ရေးကြပြီးတော့အေမီတည်ဆုံသွားတဲ့အတွက်မစ်ဘာတန်ကစိတ်သက်ပြိုကွဲတဲ့ယောဂရသွားတယ်လို့ဖော်ပြကြတယ်။ပနာမကျားနာစစ်ဆေးပွဲမှာယာယီစိတ်ဖောက်ပြန်မှုကြောင့်မိမိကိုယ်ကိုအဆုံးစီရင်တယ်လို့ဆုံးဖြတ်ခဲ့ကြတယ်။ဒီလိုနဲ့ပဲအေမီနဲ့မစ်ဘာတန်တို့ရဲ့ဇက်လံကိုပြည်ဖုံးကချလိုက်ရတာပါပဲ။ဒေါက်တာလွိုက်ရဲ့စကားအဆုံးမှာအခန်းထဲမှာခဏကြာတိတ်ဆိတ်သွားပါတယ်။ဒီနောက်မှာမစ်ဟယ်လီယာကပင်သက်ကိုဖြည်းဖြည်းရှူလိုက်ပြီးအဲ့ဒီတန်းရက်လို့တော့မရသေးဘူးလေ။တကယ်ကောင်းကောင်းကိုရောက်နေကမှဆက်ပြောပါဦး။ထိုးသူပြောပါတယ်။ဒီတော့ဒေါက်တာလွိုက်ကမစ်ဟယ်လီယာရဲ့အခုဟာကအခန်းဆက်ဇလန်းမှာမဟုတ်ပဲတကယ်ဖြစ်ရမှန်လေ။ဖြစ်ရမှန်ဆိုတာကသူရက်ချင်နေတဲ့နေရာရက်သွားတာမျိုးဗျာ။အိုးကျမကတော့မရက်စေချင်ဘူးရှင့်။မစ်ဟယ်လီယာကပြန်ပြောပါတယ်။ဒီအခါမှာဆာဟင်နရီကအခုဖြစ်ပျက်ခဲ့တဲ့အပေါ်မှာအဖေတို့တို့အုံနောက်တွေတုံမီရှာရတော့မယ်လေဟယ်လီယာရဲ့မစ်မာတန်ကသူ့အဖေကိုဘာကြောင့်တတ်ရတယ်လဲဒေါက်တာလွိုက်ကဒါတို့ကိုပြောပြထားပြီးပြီဘာကြောင့်ဆိုတာသူစဉ်းစားရမယ်လေအော်ဟုတ်လားမစ်ဟယ်လီယာကပြန်မိပါတယ်သူတတ်ရတဲ့အကြောင်းရင်းတွေကအများကြီးရှိမှာပေါ့ကျွန်မဆိုလိုတာကအဲမပြောတတ်တော့ပါဘူးရှင်အုံနောက်ပြတ်သွားလို့လေဖြစ်ချင်းဖြစ်မှာပေါ့ဒါမှမဟုတ်မနာလိုတာလည်းဖြစ်နိုင်တယ်ဒေါက်တာလွိုက်ကအမျိုးသားတယောက်အကြောင်းကိုထည့်မပြောပေမဲ့တင်းမောပေါ်မှာတွေးခဲ့နိုင်တယ်လေပင်လယ်ခရီးဆိုတာသိတယ်မဟုတ်လားမစ်ဟယ်လီယာကသူမရဲ့စကားကိုခိတ္တရက်နာလိုက်ပါတယ်နားထောင်နေကြသူတို့ဟာမစ်ဟယ်လီယာရဲ့လှပပြီးဆွဲဆောင်မှုရှိတဲ့ပုံစံကိုငြေးကြည့်နေကြပါတယ်ဒီနောက်မှာမစ္စစ်ပင်ထရီကကျမလည်းဖြစ်နိုင်တဲ့အကြောင်းကိုစဉ်းစားထားတယ်ဒါပေမဲ့အဖြစ်နိုင်ဆုံးတစ်ခုပဲပြောပါမယ်ဒီလိုပါမစ်ဘာတန်ရဲ့ဖခင်ဟာအေမီရဲ့ဖခင်ကိုအနိုင်ယူပြီးတော့ကြီးပါချမ်းသာလာခဲ့လိမ့်မယ်။ဒီတော့အေမီကလက်စားချေဖို့ဆုံးဖြတ်ထားခဲ့တာပေါ့။အဲ့ဒါကို
အဲ့လိုလည်းမဟုတ်သေးပါဘူးအဲ့ဒါဆိုရင်ချမ်းသာတဲ့အလို့ရှင်ကစင်းရဲတဲ့အဖော်ဖြစ်တဲ့သူဘာကြောင့်တတ်မှာလဲအဲဟုတ်ပြီမစ်ဘာတန်မှာမောင်တယောက်ရှိမယ်သူကအီမီရဲ့အချစ်ကိုမရလို့သူ့ကိုယ်သူပြစ်တက်သွားတယ်ဒါကိုမစ်ဘာတန်အခွင့်ကောင်းစောင့်နေခဲ့တယ်အီမီကသူ့စီရောက်လာတယ်အဲ့ဒီအခါမစ်ဘာတန်ကအီမီကိုကနေဒီကျွန်းနေစီခေါ်သွားပြီးလက်စားချေလိုက်တာပဲကဲကျမထင်တာဘယ်လိုလဲသိကောင်းတာပဲစာဟင်နရီကချီးကျူးလိုက်ပါတယ်ပြီးတော့စာဟင်နရီကဆက်ပြီးပြောပါတယ်ဒါပေမဲ့မစ်ဘာတန်မှာမောင်မရှိဘူးဗျ။အော်ဒါကတော့လေစင်ကျင်ထုတ်နှုတ်ကြည့်ရတာပေါ့ရှင်။မစ္စစ်ပင်ထရီကလည်းထူးထူးပြန်ပြောပါတယ်။သူ့မှာမောင်တယောက်မရှိဘူးဆိုရင်တပ်ဖို့ရည်ရွယ်ချက်ပဲရှိတော့မလဲ။ဒါကြောင့်မောင်တယောက်ရှိကိုရှိလိမ့်မယ်။ဟုတ်ရဲ့လား။ပြောရမယ်ဆိုရင်တော့မစ်ဆယ်လီယာပြောတဲ့အမျိုးသားတယောက်ဆိုတာယုံကြည်ရှိတယ်ထင်တယ်။ဒါလို့လေဖះเจ้าကသာသနာ့ဝန်ထမ်းတယောက်ယောက်နဲ့ဆက်သွယ်မိနိုင်တယ်သူတို့နှစ်ယောက်စလုံးကသာသနာ့ဝန်ထမ်းအမျိုးသားကိုဝတ်ရုံတစ်ထည်စီလှူတာမျိုးရှိတယ်ဆိုပါစို့အီမီရဲ့ဝတ်ရုံကိုအရင်ဝတ်ပြီးအခမ်းအနားတက်တာမျိုးရှိခဲ့နိုင်တာပေါ့အဲ့ဒီသဘောမျိုးပေါ့လေမစ်ဘာတန်ကနောက်ဆုံးမှဂိုင်းအုပ်ဖုံးကြီးတစ်ပါးစီတွားခဲ့သေးတယ်မဟုတ်လားရုပ်ဖြောင်းနဲ့သာသနာ့ဝန်ထမ်းတူဦးနဲ့တွေ့ရင်အမျိုးသမီးနှစ်ယောက်စလုံးကစင်းညံညံတုံးကုန်တာမျိုးဖြစ်နိုင်တာမျိုးဒါတွေကမကြာခဏကြားနေရတာပဲကျွန်တော်ကတော့ကျွန်တော်ယူဆကိုပို့ပြီးနားလေရခက်အောင်ပြောရမလို့ဖြစ်နေတယ်။စာဟင်နရီကဝင်ပြောပါတယ်။စိတ်ကူးကတော့စိတ်ကူးပါပဲ။မစ်ဘာတန်ကအရင်ထဲကစိတ်မမှန်မှုရှိနေခဲ့တယ်လို့ကျွန်တော်ယူဆတယ်။ဒီလိုကိစ္စမျိုးတွေကထင်တာထက်ပိုများနေတတ်တယ်လေ။သူ့စိတ်ဝိဒနာဟာပိုပိုရင့်လာပြီးတော့ကံမကောင်းအကြောင်းမလှတဲ့အမျိုးသမီးတွေကိုမြန်မြန်ဆက်သိမ်းပြီးဖို့သူ့မှာတာဝန်ရှိတယ်လို့ထင်လာခဲ့လိမ့်မယ်။အေမီရဲ့အတိတ်ဆက်ကြောင်ကိုတိတ်တော့မသိကြရဘူး။ကံမကောင်းတဲ့အတိတ်ဆက်ကြောင်တစ်ခုခုရှိခဲ့မှာတော့သိကြတယ်။မစ်ဘာတန်ကအဲ့ဒီအတိတ်ဆက်ကြောင်သိထားလိမ့်မယ်။ဒါကြောင့်သူ့တာဝန်ထမ်းဆောင်တဲ့အနေနဲ့အေမီကိုရှင်းပြလိုက်တာပဲ။နောက်ပိုင်းကျတော့သူ့မှန်နေထင်လို့လှုပ်ထားတဲ့ကိစ္စဟာသူ့ကိုပြန်ပြီးဒုက္ခပေးလာတယ်။သူ့နောင်နာတွေရလာတယ်ပေါ့။သူ့ရဲ့ဘဝနှီးကုန်းချုပ်ပုံဟာသူ့စိတ်လုံးဝပြုတ်ကွဲသွားပြီဆိုတာပြနေတာပဲ။ဟုတ်တယ်မဟုတ်လားဗျ။ဒီလိုပြောပြီးတော့ဆာဟင်နရီကမစ္စစ်မာဘယ်ဘက်ကိုလှည့်ပြီးမေးပြန်ပါတယ်။ခင်ဗျားရောကျွန်တော်ပြောတဲ့အယူဆကိုသဘောတူတယ်မဟုတ်လား။ပြောရမှာတော့အားနာတယ်ကျမသဘောမတူဘူးရှင်မစ္စစ်မာဘယ်ကတောင်းမှန်ဟန်နဲ့ပြုံးပြီးပြန်ပြောပါတယ်ကျမအထင်တော့သူ့ဆက်သင်ကန်းဟာတိတ်ကိုပါနဲ့လိမ်ပါပြီးတိတ်ကျွမ်းကျင်ပိုင်နိုင်တဲ့အမျိုးသမီးတစ်ယောက်အဖြစ်ဖော်ပြနေတယ်လို့ထင်တယ်သူမစကားအဆုံးမှာမစ်ဟယ်လီယာကရုတ်တရက်အော်ပြီးစကားဖြတ်ပြောပါတယ်အိုးကျမအတော်ညံ့နေတာပဲပြန်ပြီးစဉ်းစားမိတယ်ငွေညှစ်တာဖြစ်မယ်ရှင်အဖော်အမျိုးသမီးကငွေညှစ်တဲ့သူဖြစ်လိမ့်မယ်ကျမပြောတာဖြစ်နိုင်တယ်မဟုတ်လားရှင်သူမရဲ့စကားအဆုံးမှာမစ္စစ်မာဘယ်ကပြန်ပြီးပြောပါတယ်ပထမဆုံးအမျိုးသမီးနှစ်ယောက်အကြောင်းကိုပြန်စဉ်းစားတာပေါ့သူတို့တွေဘယ်သူတွေဘယ်ရလာတယ်ဆိုတာတွေကိုအကြမ်းဖျင်းလောက်ပဲအဲ့ဒီမှာရှိနေတဲ့လူတွေသိကြတာလေဟိုတယ်ရလူတွေလည်းမသိကြဘူးဒါပေမဲ့ရောက်ပြီးတဲ့နောက်တည့်ရက်နှစ်ရက်မှာပဲနှစ်ယောက်ထဲရတစ်ယောက်ကရင်းနစ်တည်သွားတယ်ဒီတော့ကြံခဲ့တဲ့တစ်ယောက်ဟာအေမီဖြစ်နေရင်တော့မှသူ့ကိုယ်သူမစ္စဘာတန်ပါလို့ဆိုရင်ဘသူမှမယုံမဲနေမှာမဟုတ်ပါဘူးမစ္စစ်မာဘယ်စကားဆုံးတော့ဆာဟင်နရီကခင်ဗျားထင်တာကဩကျွန်တော်နားလည်ပြီဗျာအဲ့ဒါသဘာဝကျတဲ့စဉ်းစားနည်းပဲလေအခုလေးနေမစ္စစ်ဘင်ထရီပြောခဲ့တယ်မဟုတ်လားချမ်းသာတဲ့မစ်ဘာတန်ကဆင်းရဲတဲ့အလုပ်သမားအီမီကိုတတ်ဆရာအကြောင်းမှမရှိပဲတကယ်ကအဲ့ဒါရဲ့ပြောင်းပြန်ပဲဖြစ်ဖို့ကောင်းတာလေမစ္စမာဘယ်ပြောသလိုပဲအဲ့ဒီတိုင်းပဲဖြစ်လေဖြစ်တာရှိတာကိုခင်ဗျားပြောတာကြောင့်ကျွန်တော်တော့လက်မိတယ်ဗျာဒီနောက်မှာမစ္စစ်မာဘယ်ကဆက်ပြီးပြောပါတယ်။ "तू ကမစ်ဘာတန်ရဲ့အဖို့တည်းကိုဝတ်ရမယ်လေ။အဲ့ဒါတွေကသူ့အတွက်နည်းနည်းကြက်နေမှာပေါ့။ဘာလို့ဆိုမစ်ဘာတန်ကပိန်ပြီးတော့အီမီကဝတ်တယ်လေ။ဒီတော့သူ့ကိုကြည့်ရတာနည်းနည်းဝလာတယ်လို့ထင်ရတော့မယ်။ဘာဖြစ်လို့ဆို तू နဲ့ကြက်နေတဲ့အဖို့စားတွေကို तू ကဝတ်ရတော့တာကို။ဒါကြောင့်ကျမအဲ့ဒီမိကုံကိုဆော့ဆော့ကမေးခဲ့တာပဲ။သူ့တွေ့တဲ့အမျိုးသားတစ်ယောက်ဟာ तू ဝလာတယ်လို့ပဲတထစ်ချယုံကြည်မှာပဲ။အဖို့တည်းကသေးသွားတာလို့တော့လုံးဝထင်မိမှာမဟုတ်ဘူး။အေမီယာမစ်ဘာတန်ကိုတတ်တယ်ဆိုရင်သူ့အတွက်ဘာကျိုးကျေးဇူးရှိမှာမို့လဲမစ္စစ်ဘင်ထရီကထိုးထိုးဝင်မိပါတယ်သူတသက်လုံးလိန်ညာနေလို့ဖြစ်တာမှမဟုတ်ပဲရှင်ဒီအခါမှာမစ္စစ်မာဘယ်က "तू အဲ့ဒီတိုင်းနောက်တစ်လလောက်ပဲနေဖို့လိုတာပါတစ်လအတွင်းမှာ तू စီစဉ်နေရည်ရှိတာစီစဉ်ဖို့ပေါ့အဲ့တစ်လအတွင်း तू ခရီးထွက်နေမှာပဲသူ့ကိုတီးတဲ့တယောက်ယောက်နဲ့မတွေ့အောင်လဲရှောင်ရလိမ့်မယ်အသက်အရွယ်လူအမျိုးသမီးတွေကစင်တူယိုးမားတွေပဲလို့အဲ့ဒါကြောင့်ကျွန်မပြောတာပေါ့သူ passport ပေါ်ကဓာတ်ပုံကိုလည်းဘယ်သူမှစိတ်စိတ်ဆက်ဆက်ကြည့်မှာမဟုတ်ဘူး passport တွေဆိုတာကလည်းတိတဲ့အတိုင်းပဲလေအဲ့ဒီလိုနဲ့ match လာကုန်ရောက်တော့ကုန်ဝေါ်နယ်ပဲထွက်သွားပြီးလူတွေသတိပြုမိအောင်ထူးထူးဆက်ဆက်နေလှုပ်တော့တာပေါ့
သူ့အုပ်တွေကိုကန်းစက်မှာပုံထားတာတွေ့ပြီးတော့သူရေးတဲ့စာကိုဖတ်ကြရတဲ့အခါတာမန်ဆင်ခြင်တုံတရားနဲ့ဆိုရင်မတွေးတတ်ကြတော့ဘူးဘာလို့လဲဆိုတော့အလောင်းကိုပြန်ချာမတွေ့ဘူးမဟုတ်လားလမ်းကြောင်းမှန်အန်းနေလွဲသွားအောင်လွှဲပေးတဲ့အချက်တွေကအများကြီးပဲနောင်နာရတာတွေဝန်ခံတာတွေအပါအဝင်ပေါ့အဲ့ဒါတွေဖယ်လိုက်ရင်အလောင်းမရှိဘူးဆိုတာထင်ထင်ရှားရှားကြီးပေါ်လာတယ်အဲ့ဒါတကယ်အရေးပါတဲ့အချက်ပဲဒီအခါမှာ Mrs. Pantry ကဒါဖြင့်ရှင်ဆိုလိုတာကနောင်တရတယ်ဆိုတာတကယ်မဟုတ်ဘူးပေါ့ပြီးတော့သူရေထဲဆင်းသေးသွားတယ်ဆိုတာလည်းမဟုတ်ဘူးပေါ့လေဒီလိုမေးတဲ့အခါ Mrs. Marple ကလုံးဝမဟုတ်ပါဘူးရှင်ထို့သူပြန်ဖြေပါတယ်ဟုတ်တယ်ဗျ Mrs. Marple ပြောတဲ့အတိုင်းပဲဒေါက်တာလွိုက်ကဒီအခါမှဝင်ပြီးပြောပါတယ်ကျွန်တော်စစောနာကဇလန်းပြီးသွားပြီလို့ပြောပေမဲ့ခင်ဗျားတို့တယောက်ချင်းစီရဲ့ထင်မြင်ချက်တွေဘလို့ရှိတယ်ဆိုတာသိချင်လို့ပြီးသွားပြီလို့ပြောလိုက်တာတကယ်တော့ဇလန်းမပြီးသေးဘူးဗျဒါပေမဲ့ Mrs. Marple ရဲ့ထင်မြင်ချက်ကတကယ်ကိုမှန်နေတယ်မဲလ်ဘုန်းမှာတွေ့လိုက်ရတဲ့အခိုက်အတန့်လေးအတွင်းကျွန်တော်ချင်းကြက်တွေတည်သွားလောက်ရအောင်အံ့အားအသင့်ကြီးတင့်သွားရတယ်လေ Miss Barton လို့ပဲခေါ်ခေါ် Amy လို့ပဲခေါ်ခေါ်သူ့အတွက်ကတော့ကန်ဆိုးသွားတာအမှန်ပဲဗျကျွန်တော်ကတင်းမော့ဆီယံမော်လုပ်ကိုခဏဝင်လုံနေတော့တင်းမော့ကမဲလ်ဘုန်းမှာကတ်တဲ့အခေါက်ပေါ့ကျွန်တော်ကမ်းပေါ်တက်ပြီးတော့လန်တလန်ကိုရှောက်ဝင်လိုက်လို့ပထမဆုံးတွေ့ရတဲ့သူကကွန်ဘောမှာရင်းနှစ်သိပြီဆိုပြီးတီးခဲ့တဲ့အေမီပဲလေကျွန်တော်ကိုတွေ့လိုက်တာနဲ့သူလည်းပွဲပြီးပြီလို့နားလည်သွားဖို့ရပါတယ်ဒီတော့ပြောင်းပြောင်းပါပဲသူကျွန်တော်အယုံသွင်းတော့တာပေါ့ဗျအတော်လဲထူးတဲ့အမျိုးသမီးပါပဲစိတ်ပိုင်းဆိုင်ရာကျင့်ဝတ်မှလည်းအတော်အားနေတဲ့သူပဲငွေချင်းကိုရောက်ထဲမှာသူကအကြီးဆုံးသူ့မွေးချင်းတွေအားလုံးကလည်းအတော်ဆင်းရဲကြတယ်။အင်္ဂလန်မှာရှိတဲ့သူတို့ရဲ့ချမ်းသာတဲ့ဝန်ခွဲဆွေမျိုးတွေစီကိုဆက်သွယ်ပြီးအကူအညီတောင်းသေးတယ်တဲ့။ဒါပေမဲ့လည်းပြက်ပြက်တသားအငင်းခံရတယ်လေ။မစ္စဘာတန်ကတော့သူတို့အဖေနဲ့ရန်ဖြစ်ဖူးခဲ့တာကိုငွေကလည်းအရေးတကြီးလို့နေတယ်။အငယ်မွေးချင်း၃ယောက်ကချူကြတော့ဆေးကူဖို့ငွေအများကြီးကုန်ပါ။အေမီကအဲ့ဒါနဲ့ပဲသွေးအေးအေးနဲ့လူတက်မှုကျူးလွန်မှုဆုံးဖြတ်ခဲ့ပုံရတယ်။သူအင်္ဂလန်ကိုသွားပြီးကလေးတဲ့အလုပ်ကိုစလုပ်တယ်။အခွင့်အလမ်းရတာနဲ့မစ္စဘာတန်ရဲ့အဖို့အလုပ်ကိုဝင်လုပ်တော့တာပဲအေမီဆိုတဲ့နာမည်နဲ့ပေါ့အခန်းတစ်ခန်းကိုသူသဘာဝကျကျငှားလိုက်ပြီးတော့ပရိဘောကအနေချင်းထည့်ထားလိုက်တယ်ရေနှစ်သက်ဖို့အစီအစဉ်ကတော့သူဆွဲထားမှာမဟုတ်ဘူးကြုံတော့မှရုတ်တရက်ပေါ်လာတဲ့စိတ်ကူးဖြစ်ပါလိမ့်မယ်တစ်ချိန်ချိန်မှာအခွင့်အလမ်းတစ်ခုခုပေါ်လာမှာပဲဆိုပြီးစောင့်နေကြတာကိုနောက်ဆုံးတော့ဇာတ်သိမ်းခန်းကိုပြင်တရုတ်ဆောင်ပြီးတော့သူကဩစတြေးလျကိုပဲပြန်လာခဲ့တာအချိန်ကျလာတော့သူနဲ့သူ့မွေးချင်းတွေကမစ္စဘာတန်ရဲ့အနီးဆုံးဆွေမျိုးတွေအဖြစ်အမွေဆက်ခံကြရတော့တာပဲလေအတော်ရဲရင်ပြီးတော့ပြည်စုံတည်တတ်တဲ့ရာဇဝတ်မှုပဲဗျကနေဒီကျွန်းနေမှာတည်ခဲ့တဲ့သူကမစ္စဘာတန်လို့သိကြရင်အေမီပေါ်မှာတန်တရာရှိရမှာဖြစ်ပြီးတော့သူနဲ့ဘာတန်မိသားစုလည်းအဆက်အသွယ်ရှိတာပေါ်လာရတော့မှာပဲဒါကြောင့်မို့သူကလူချင်းပြောင်းလိုက်တယ်အဲ့ဒါရဲ့ရာဇဝတ်မှုကိုထပ်ဆင့်ကျူးလွန်တာတွေရဲ့အကြောင်းတန်တရာဖြစ်စရာတွေကပေါ်မလာတော့တာကိုတကယ်ကိုပြောင်မြောက်ပါပြီတယ်ဗျဒါနဲ့သူဘာဖြစ်သွားလဲရှင်မစ္စစ်ဘင်ထရီကဒေါက်တာလွိုက်ကိုမေးပါတယ်ကျွန်တော်ကအတော်ခက်တဲ့အခြေအနေမှာရောက်နေရတယ်မစ္စစ်ဘင်ထရီဥပဒေကြောင့်အရာကြီးရင်တက်တဲ့အထောက်ထားကတိတ်ပြီးနည်းနေတယ်ပြီးတော့ဆရာမွန်တယောက်အနေနဲ့မြင်ရတာကအေမီဟာပုံပန်းအကြက်ခိုင်တန်ဆွမ်းမှုရပါမယ်ကြာကြာမနေရတော့ဘူးဆိုတာပဲကျွန်တော်သူနဲ့လိုက်သွားပြီးတော့သူ့မိသားစုကိုလေ့လာကြည့်တယ်ခြေနဲ့ဆရာကောင်းတဲ့မိသားစုတစ်ခုပါပဲအမကြီးပေါ်မှာချစ်ခင်လေးစားကြပြီးသူတို့အမကြီးကရာဇဝတ်မှုကျူးလွန်ခဲ့သူလို့လုံးဝယုံကြည်ကြမဲ့သူတွေမဟုတ်ဘူးကျွန်တော်ခက်ခဲမြမာတက်တည်ပြနိုင်တာလည်းမရှိပဲ။ဘာကြောင့်သူတို့ဝမ်းနဲ့ပူဆွေးပြီးယူကျုံမရဖြစ်အောင်လုပ်ရမလဲဗျာ။အေမီကတော့ကျွန်တော်ကိုဖွင့်ခါဖွင့်ခံတာကိုသူ့မွေးချင်းတွေတရားမှမကြားခဲ့ကြပါဘူး။ဒီတော့လေကန်စီမံရပါလေ။သူ့ရဲ့အပြစ်ကိုကန်တရားပဲစီမံပါစေတော့ဆိုပြီးကျွန်တော်ဆုံးဖြတ်လိုက်တော့တယ်။သူနဲ့တွေ့ပြီး6လအကြာမှာအေမီကွယ်လွန်သားတယ်ဗျာ။ကျွန်တော်တခါတလေစဉ်းစားမိတယ်။သူကတည်တဲ့အထိစိတ်အေးလက်အေးနဲ့ရာဇဝတ်မှုရဲ့အချောက်လက်မခံရပဲနေသွားနိုင်ရင်လာပေါ့လေ။ဘယ်နေနိုင်မှမလဲရှင်။ Mrs. Pantry ကတော့ထို့သူပြောပါတယ်။ဒါပေမဲ့ Mrs. Marple ကကျမကတော့သူစိတ်အေးလက်အေးပဲနေထိုင်သွားနိုင်တယ်လို့ထင်တယ်။ Miss Helia ကတော့ဒါကတကယ်ကိုကြောချမ်းစရာကြီးပါပဲရှင်။ထို့သူပြောလိုက်ပါတယ်။ဟုတ်ကဲ့ပါခင်ဗျာဒီနေ့တင်ဆက်ပေးခဲ့တဲ့အဖို့ဆိုတဲ့စုံတော့ဝတ္ထုဇလံအစအဆုံးကတော့ဒီမှာပဲပြီးဆုံးသွားပြီဖြစ်ပါတယ်ခင်ဗျာ။အပင်းနာဆင်ခဲ့ကြတဲ့မိတ်ဆွေပရိသတ်များအားလုံးကိုကျေးဇူးအထူးပဲတင်ရှိပါရယ်ခင်ဗျာ။